ောက်စုလိုက်ဖွဲ့ပြီးတော့ဖမ်းတာပေါ့အဲ့မှာသူဘုံကြီးပေါ့နော်ဟာအဖမ်းတော့မခံနိုင်ဘူးဆိုတဲ့ပုံစံမျိုးရှိမှလည်းတူတယ်သူအမှဟိုအစိတ်တစ်ခုသူတောက်ပြီးတော့ဟိုလဲကြတော့ပုံစံမျိုးဖြစ်သွားဟုတ်ကဲ့မင်္ဂလာပါအခုတစ်ခေါက်မှာတော့ကျွန်တော်နဲ့ဆရာမျိုးဝင်းနဲ့အတူမြို့ပြမှာတော်လိုင်းအင်အားစုတွေရဲ့တည်င်းတွေကိုထောက်လန်းနေတဲ့စစ်ကောင်စီရဲ့လက်ကင်တို့တွေအကြောင်းကိုဆွေးနွေးတော့မှာပဲဖြစ်ပါတယ်မင်္ဂလာပါဆရာမင်္ဂလာပါဗျာအဲဆိုတော့ဆရာစစ်တပ်တချောင်းမှာအဓိကကဒီရဲကတည်င်းပေးရဲ့ရဲတဆင်ပေါ့နော်ရက်ွက်ကတဆင်ရဲစကန်ရဲကစကန်တဆင်စစ်တပ်ကတော့ဘယ်အိမ်ဘယ်နေရာဆိုမသိဘူးဟုတ်ကဲ့သူတို့ဘိုင်နေနဲ့လာဖမ်းသွားတာနောက်ဆက်တွဲပေါ့နော်ဒီလိုမျိုးလာဖမ်းသွားတယ်ဖြစ်စဉ်တွေရောဆရာကြုံဘူးလားဖြစ်ဘူးလားဆရာဆက်တက်တချောင်းပါအဲကျွန်တော်ကိုရေးကြုံတာလေးတခုပြောရရင်တော့အဲဟိုပေါ့2000ရွှေဘောရောင်ဒေါ်လာရေးပေါ့အဲတော့လည်းဖြစ်သွားသေးရနော်ခွေးတန်ကားကြီးဖြစ်သွားသေးတယ်အဲဖြစ်စင်တခုမှလည်းအဲ့လိုပဲသူတို့ပထမဆုံးသူတို့ဒီတန်ကားတော်ကြီးကနေပြီးတော့လှည့်ပြီးတော့လာသူတို့ပြေးရုပ်ပြီးတော့ဆန္ဒပြနေတဲ့အချိန်မှာပဲသူတို့အခြားနိုင်ငံကြီးကိစ္စတွေပါပေါဝင်ပတ်သက်လာနိုင်နေဆိုတဲ့အတွေ့အမှုနဲ့ဟိုကျွန်တော်တို့သူတပြင် NLD ပေါ့ဗျာအဲ့ဒီပါတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်အချို့ဟိုပေါ့လွတ်တော်အမတ်တော်မဟုတ်ပေါ့ပါတီဝင်အဲဟိုပြီးတော့1990တောင်ရေးချဲ့ခံထားတဲ့လွတ်တော်အမတ်တွေအချို့လည်းရှိတယ်။အဲ့အမျိုးတွေကိုသူတို့အိမ်နိုင်ငံရောက်တွားရောက်ဖမ်းဆီးတာတွေလည်းသိကြရတယ်ပေါ့အထူးသဖြင့်ကတော့အဲ့မှာခုနဖုန်ကြီးတန်ခိုင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့စကိုင်းတော်ဟိုမှာဖုန်ကြီးဖမ်းတဲ့ဖြစ်စဉ်တစ်ခုကျွန်တော်ကိုယ်တိုင်ကြုံခဲ့ဘူးလေကြုံခဲ့ပြီးတော့သူတို့ကအဲ့မှာအစစ်အစစ်တင်ပြတာပေါ့နော်တရင်ရတော့ဒီဖုန်ကြီးကတော့ဒါသူဘယ်လိုပြောလဲဟိုအတွင်းထဲကနေပြီးတော့ကြိတ်ပြီးတော့သူဥမာဆိုအနာကောင်းပေါ့နော်ယူကြည်သဘောမျိုးလို့လှုပ်ရှားနေတယ်ဆိုတဲ့တဲ့င်းမျိုးနေတိုင်းကနေမှရလိုက်တဲ့ခါကျတော့သူကအစင်းစင်းတင်ပြခဲ့တာဟိုအခြားကျွန်တော်တို့လှုပ်ရှားဟိုတန်ခါဟိုပရေရုပ်ပြီးလှုပ်ရှားနေတဲ့ဖုန်းကြီးတန်ခါတွေရတာမဟုတ်ဘဲနဲ့တီချာတပါပေါ့နော်ဘွဲတော်ကတော့ဗါတယ်ဥတာဒနာအဲဥတာဒနာဆိုလို့အဲ့ဒီဖုန်းကြီးကအဲဒီလိုပုံစံမျိုးပေါ့နော်အနာကောင်းသဘောမျိုးလို့လှုပ်နေရဆိုတာဟိုဟိုတဲ့င်းရအနေအဲ့ဒီတော့တညမှာကျွန်တော်ဝင်စည်းဖို့တည်းလုပ်တယ်။အတက်ကလည်းပါတယ်၊ရဲလည်းပါတယ်၊အုတ်ချုပ်ရည်မှုတွေလည်းပါတယ်။ပြီးတော့လူပုဂ္ဂိုလ်တွေလည်းပါတာပေါ့နော်။အဲ့ကြောင်ဝိုင်းတာပေါ့နော်။အဲ့ဝိုင်းတဲ့ခါမှာအဲ့လိုဖုန်ကြီးကသူမဟုတ်ဘူးဆိုကြောင်လန့်អော်ပြောတယ်မဟုတ်ဘူး။မဟုတ်ဘူးဆိုတော့ပြောနေအဖမ်းခံအာသူကတော့အဖမ်းမခံနိုင်ဘူး။အဲ့ဒါပြောတာလေ။အင်းလေဟုတ်မှာမဟုတ်ဘူး။မဟုတ်ဘူးမင်းတို့တခုတော့မှားနေတယ်ပြောလဲမရဘူး။ तू ကတရင်ကအတိကျပဲ။အဲ့တော့အုပ်စုလိုက်ဖွဲ့ပြီးတော့ဖမ်းတာပေါ့။အဲ့မှာ तू ဖုန်ကြီးပေါ့နော်။ဟာအဖမ်းတော့မခံနိုင်ဘူးဆိုတဲ့ပုံစံမျိုးရှိမှလည်းတူတယ်သူအမှဟိုအစိတ်တစ်ခုသူတောက်ပြီးတော့ဟိုလဲကြတော့ပုံစံမျိုးဖြစ်သွားတာအမှသူပတ်ဝန်းကျင်ကနေဟိုဟာပေါ့အုပ်စုဖွဲ့တဲ့ဒီအဖွဲ့တွေအကုန်လုံးကနေကြောင်းထဲဝင်စီးတဲ့အချိန်မှာသူကအစိတ်ကတောက်ပြီးသားဖြစ်သွားတောက်ပြီးသားဖြစ်ပြီးတော့သူဘာမှမလုပ်ရှာနိုင်တဲ့ခါကျသူ့ကိုစေယုံတင်ပြီးတော့ဆေးပြန်ကုပေးရတာပေါ့နော်အဓိကတော့ခုနကပြောတဲ့အုပ်ချုပ်ရေးမှူးကပဲပြောနေတဲ့ကပြောအဟုတ်လုပ်တယ်ဆိုတဲ့အကြောင်းအဓိကပြောချင်တာဟုတ်တယ်အဲတကယ်လဲလုပ်တာဟိုမဟုတ်ဘူးပြောတာလည်းမဟုတ်ဘူးလုတ်တယ်လုတ်တယ်ဆိုပြီးသူကအဲ့လိုအရေးကြီးတဲ့အပိုင်းမျိုးရှိတယ်အဲကြောင့်အဲ့ဖုန်းကြီးကိုနောက်ပိုင်းကျတော့ဟိုအားလုံးကိုပြန်ပြီးတော့ကွန်ဖန်ပြန်လုတ်လိုက်ချိန်မှာနောက်ပိုင်းဒီဖုန်းကြီးကဟိုဆက်ဆက်ဒီဆက်ဆက်ပဲရှိတာအမှန်တကယ်လုတ်နိုင်တဲ့အခြေအနေလည်းမရှိမလုတ်ဘူးမလုတ်ဘူးဆိုတာကိုသူတို့တန်တရာမလုတ်ဘူးဆိုတာမလုတ်ဘူးဆိုတဲ့အပေါ်သူတို့ကမလုတ်ဘူးလို့မယူဆနိုင်ဘူးနည်းနည်းတော့ပါတယ်ဆိုပါတော့သူရဲ့လှုပ်ရှားမှုကိုကြည့်နေတာကသူကအဲ့လိုပဲဆက်တက်လေအဲ့ပါတယ်အဲ့ကြောင့်မလို့သူကဝင်စီးတဲ့တဘုံမျိုးဖြစ်သွားတယ်အဲ့မှာသူတို့ကိုယ်တိုင်ကပဲတောင်းလိုက်ပြန်ဆောက်ပြီးတောင်းမှန်ရတဲ့အခြေမျိုးကြီးဖြစ်တယ်။ဟောတောင်းလိုက်ပဲဆောက်ပြီးတောင်းမှန်တဲ့ဘုံမျိုးဘာလို့ဆိုတော့ဟိုအဲ့ဟောပေါ့တကယ်အောက်ခြေရတာတင်ပြလို့ရှိရင်အောက်ခြေရအဓိကဆိုတဲ့အကြောင်းပြောပြတာပါဟုတ်ကဲ့ဟုတ်တယ်ဆရာအခုဆိုရင်ဆရာအခုပြောပြလိုက်တဲ့အဖြစ်စဉ်ဆိုရင်စစ်တပ်ကလည်းမသိနိုင်ဘူးဆရာဟဲ့မသိဘူးဗျာမသိနိုင်ဘူးနောက်ပြီးတော့ဒီရဲတပ်ဖွဲ့မှာဆိုလဲဒါအကြီးပိုင်းနေမသိနိုင်ဘူးတကယ်ဘယ်ကသွားတော့ဒါရက်ကွက်ဖုံးရောင်းတဲ့အနည်းတဝိုက်ဟုတ်ကဲ့ဒါဒလန်သတင်းပေးဟုတ်တယ်ဒီလူတွေကတဆင့်သွားတာပဲသွားတာဟုတ်တယ်ဒါကိုဒါကျွန်တော်တို့သတိပြုစေခြင်းတယ်ပေါ့နော်ဟုတ်တယ်အဲနောက်ပြီးတော့ဆရာတဆက်သေးပေါ့နော်အဲဒါကဒီရင်းနှောင်းကလား2000ခုတော့ဖြစ်ခဲ့ရပါဘူး2000ခုဟုတ်အဲအခုနောက်ပိုင်းဆိုလို့ရှိရင်ဒါကျွန်တော်ဒီ UG တွေပေါ့နော် UG တွေနောက်ဆန္ဒပြတဲ့အဖွဲ့တွေတော်လိုင်းအင်အားစုတွေပေါ့အဓိကရှုံမြောင်းအဲသူတို့ကိုစောင့်ကြည့်နေတာရှိတယ်အဓိကမြို့ပြမှာပေါ့နော်ဟိုကျွန်တော်ကိုယ်တိုင်ဆိုလို့ရှိရင်လည်းဂျုံမှုတယ်အဲ့တော့ငါဒါစီဗီယံလောက်ပြီးနေတူတယ်အဲ့တော့ခဏရှောင်နေရပါတော့ရှောင်နေတဲ့အချိန်မှာအဲသူတို့ကားနေပါတော့ကျွန်တော်အမြဲအမှတ်မိနေအတုတ်တော့စားတော့အဲ့ကားတစ်စီးကလုံးဝမထွက်ဘူးအဲ့ဆေးရုံနားမှာပဲဒီ
အဲဂျန်ရှင်မော်တင်တွေပဲကျွန်တော်တေချာလည်းမသိတော့နော်ဆင်းရုံသားပါပဲအဲအဲ့မဲ့ကားတစီးအမြင့်ရတဲ့ကားလာငါလည်းသူမငါဘူးအမြင့်တဲ့သူကြည့်ဖုံးသုံးနေရပုံဝင်းညုံကြည့်တယ်ပြပြအိတ်တယ်တနေ့ကောနော်ကျွန်တော်သွားတဲ့အချိန်နဲ့အကာတွေ့တယ်အဲအဲ့လိုပုံစံမျိုးပေါ့နော်ဒါပေမဲ့ဒါကကျွန်တော်တို့စိတ်ထဲမှာရှိတာပေါ့နော်အဲ့လိုပုံစံမျိုးပဲစစ်ကောင်စီကဘယ်လိုပုံစံမျိုးထောက်လန်းတက်လဲတော်လိုင်းအင်အားစုတွေကိုသူတို့ကအဓိကကတော့သူတို့ကပထမဆုံးတော့တက်ဖော့ဝင်နေနေပဲအလုပ်လုပ်တာတက်ဖော့ဝင်တွေကိုအဲ့ခုနဟိုလုံးလုံးမဲ့တော်လိုင်းအဖွဲ့တွေကနေပြီးတော့တိတ်ထားပြီလေသူကကိုပဲဟိုမြင်ရတဲ့ပုံစံမျိုးလို့ပေါ့အဲဒီနေမျိုးတော့စက္ကမှုအစ်စ်ကပြောင်းလာပြီနေရင်းအစ်စ်ပြောင်းလာပြီဘသူတဲ့ဘယ်နှဦးဝင်တာဘယ်နှဦးထွက်သွားဆိုတာသူကလည်းစုံစမ်းလို့ကိုကလည်းပြန်စုံစမ်းတဲ့အခြေအနေမျိုးဒါကဘာလို့ကိုယ့်ရဲ့လုပ်ငန်းလုံးဝမဲ့အတိုင်းတစ်ခုမှအနောက်ဆက်မဖြစ်အောင်လို့တိတ်ထားအောင်လို့လေအဲ့တော့လူတယောက်ကိုမြင်ထားပြီးရတဲ့ဒီလိုရှောင်းအောင်ဆိုတိတ်သွားတဲ့ဘောမျိုးပေါ့အဲ့ဒါကိုသူတိတ်ခါကျသူကခုနပြောတဲ့အဲကျွန်တော်တို့အသွင်ယူတဲ့ဘောမျိုးအသွင်ယူဆိုခုနကဈေးတွေရှိတယ်ဗျာနောက်ကားသမားတွေရှိတယ်စက္ကသမားတွေရှိတယ်အဲအဲ့ဒါတွေကိုသူတို့တစ်ဖက်လက်နဲ့ပေါင်းသိမ်းတယ်တစ်ဖက်လက်နဲ့ထောက်ပံ့မှုတွေလုပ်တယ်ခုနပြောတဲ့အုပ်ချုပ်ရေးမှုကတဆင့်ဟိုယာယီမှုစေမှုကတဆင့်ပြီးတော့သူကပေါင်းသိမ်းဆက်ဆံရေးလုပ်ပြီးတော့ငါတို့တော့ဒါလေးတော့ကုညီမင်းဒါလေးဒါလေးတော့ငါတို့ကဆောက်ရှောက်ပြီးမယ်ဆိုပုံစံမျိုးလိုပဲကိုစာဝန်နေအစင်ပြီးပြီဆိုတော့သူတို့ကူကူကအဲ့လိုပုံစံမျိုးအသွင်ပြီးလုပ်ပြီးတာများတယ်ညာတဲ့အချို့ဆိုလည်းအယူလိုပုံစံမျိုးဒါပေမဲ့ခက်ကတော့မရှိတော့ပါဘူးခုနဈေးတွေပဲအများဆုံးလှုပ်ရှားတာဈေးတွေအများဆုံးဈေးတွေအများဆုံးလို့ဈေးတွေလုပ်တယ်အဲပြီးတော့လဖေးဆိုင်အဲ့လိုလဖေးဆိုင်တွေမှာစပွဲတိုးတွေနောက်ပြီးတော့စားတောက်ဆိုင်မှာစပွဲတိုးလေးတွေဒါယူကြီးသတိထားတဲ့နော်အဲလူဆိုင်ကသူကစားရင်တောက်ရင်လည်းသူကကလေးကိုမဘူးပေးရနေမှငါတို့ဘသူဘူးလိုက်ငါတို့ပြောပေးအဲဘယ်လိုပုံစံမျိုးရှိတယ်ပုံစံအဲ့လိုမျိုးလေးဆိုနောက်ပိုင်းသူကဟိုသူ့အတွက်ရေသာပေးလာတဲ့အခါကျတော့ဟိုကလေးဆိုတဲ့မျိုးကလည်းလုတ်ပေးချင်တယ်လုတ်ပေးချင်လာတာပေါ့ဘာလို့သူကစူစူပြေပြေဖြစ်လာတာဟိုသူကငွေကြေးရတာအဲ့တော့ဟိုရဲတွေရောက်တဲ့ KTV တွေမှာရဲတွေရောက်တဲ့စားသောက်ဆိုင်တွေမှာရဲတွေရောက်တဲ့လက်ဖေးဆိုင်တွေမှာကျွန်တော်တို့ကအဓိကတော့ရှောင်ရှားသင့်တယ်ပြီးတော့ခုနပြောတော့အဓိကကျွန်တော်ရင်းနေရတာကိုไอ้เย็นเนี่ยโตเอาไปไม่ทาวดูบ่ต้องมาပြောနိုင်อือไอ้เย็นเนี่ยก็เลยပြောด่าပဲอือเอ้ามันก็ရှိတယ်เย็นเนี่ยก็ด่าတော့ဟိုฉิลุบาไจลุบาတော့မဟုတ်โอ้โหโหลเจ้าบ่ဟိုตัวบลูဖြစ်တယ်ဟောบลูบลูเนาะปิดูบ่ဟိုยาสุญญาแล้ว तू แล้วเบเฉยมาบลูปုံตาမျိုးเนี่ย तू อยู่ท่ามั้ยဆိုတာกูไม่ตีตองไปท่ามั้ยဆိုกูไม่ตีอู้ तू เลยยงจีเลยแท้ๆมาไม่ป่าหรอก तू อ่ะอดิก็ป่วยอูตองอยู่ซะด่าอูไอ้ป่วยมาไม่ดีกาဖြစ်เนี่ยပြောสุไม่ပြောหนูไม่เอาပြောอ่ะดีลุဖြစ်ดีลุဖြစ်เนี่ยပြောสุပြောอูပြောอ่ะเอ้ามูนี่อดิก็ဒါပေမဲ့အဲ့ဒီတက်ဖွဲ့ဝင်ကအဲ့လိုပြောမှကြောက်လို့မဟုတ်ယူကြီးတောက်ကရှောင်ချနိုင်ပြီဆိုလို့ရှိရင်အဲ့ဒီနဲ့အနီးဆက်ရမှာရှိတဲ့ဟိုပါပေါ့ခုနပြောတဲ့အမျိုးမျိုးသောဗျာညာဈေးတွေတည်းပြီးတော့အယက်သမားနောက်ခုနပြောတဲ့စေဝါတုံးတဲ့ကောင်းနေအများဆုံးရေရအများဆုံးလုပ်ပေးနိုင်နေဟာအဲ့ဒါရှောင်ရှားမှာပေါ့ဒီကဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုဆရာပြောဝင်ရဆိုရင်ဒါမြို့ပြယူကြီးသတိပြုတင်တာပေါ့နော်ကိုမစ်ရှင်သွားမဲ့နေရာတစ်ခုဥမာကိုတစ်ခုခုလုံးမဲ့နေရာတစ်ခုမှာဒါဈေးတွေပဲဖြစ်ဖြစ်အဲ့နောက်ပြီးလို့ရှိရင်ဒါမော်တော်ပီကယ်မော်တော်ပီကယ်ကတော့ပြောစရာမလိုပါဘူးသတိပြုမိပါဘူးเนาะအဓိကသတိပြုစရာကဒါဈေးတယ်လို့နောက်စပွဲလို့လို့အဲဒါဟိုဟိုပါပေါ့အဲဒီဒီလူကဒီလူဟုတ်ပါတယ်လို့ပြောတာတော့မဟုတ်ဘူးဒါသတိပြုတဲ့နေသတိပြုတဲ့နေဟုတ်တယ်ဟုတ်တယ်ဟုတ်အဲဒါကဒီစစ်ကောင်စီလက်အောက်ကရဲတပ်ဖွဲ့တွေအနေနဲ့ထောက်လန်းတာပေါ့เนาะအဲကျွန်တော်တို့ဒီမြို့ပြ UG တွေအနေနဲ့ရောဘယ်လိုပုံစံမျိုးအယောင်ပြောင်းတင်လဲဥပမာအဲကျွန်တော်တို့ကထားလိုက်တောထဲမှာစစ်ပညာသွားတင်တယ်မြို့ပြမှာတက်ပြီး UG လက်လာလောက်တယ်အဲလှုပ်တဲ့ချိန်တွေမှာဘယ်လိုပြောမလဲအကြောင်းမတူဘူးပြသိရမလားတော်ရဲမှာလှုပ်ရှားရတာဟိုဟိုတက်လက်ကင်ပြီးပေါ်တင်နေလို့ရတယ်မြို့ပြဆိုတာနေလို့မရအောင်အဲ့တော့ပုတ်တင်ညို့လို့ဘယ်လိုပုံစံမျိုးအကြောင်းပြောင်းတင်နေဆိုတာလေးလဲဒါတော်လိုင်းအင်အားစုတွေမြို့ပြပေါ့နော်မြို့ပြတော်လိုင်းအင်အားစုတွေအတွက်ဒါအကြံဉာဏ်လေးပေးခဲ့ပါဦးဟိုဘယ်လိုနေနေတာ तू ကဒီရက်ကွက်နဲ့မစိမ့်တဲ့လူပဲဖြစ်ရမယ်ပြီးတော့သူ့ကိုသတိမထားမိသူဖြစ်ရမှာအဲ့လိုမှမဟုတ်ဘူးဆိုရင် तू ကလူဝင်လူရက်ကရက်ကွက်အုပ်ချုပ်ရမှုအုပ်ချုပ်ရမှုအဲ့ဒီခုနရာယုံဆိုင်မှုတော့သူတို့ရှိမှရောက်လာတဲ့လူကိုသူကတိတယ်တိတယ်တိတဲ့အခါကျရင် तू ကအရင်ဆုံးစပြောမယ်ဆိုသူပြောမယ်ခုနပြောတဲ့နယ်ထဲဝင်စပြောမှာနယ်ထဲကတိအဲ့လိုပုံစံမျိုးအဲ့ကြတော့ဘယ်လိုမျိုးနေတယ်လဲဆိုတော့ကျွန်တော်တို့ကဂျီနီယာမှာတွားဘူးမစ်ရှင်ကိုမဆခဲ့တဲ့မှာကျွန်တော်တို့ကတွားဘူးလာဘူးစပြထားနိုင်မှာဂျီနီယာလုံငန်းကန်ငန်းလုံငန်းကန်ငန်းတွေဖြစ်ဖြစ် तू ကအခြားနီလန်းနဲ့ဝင်တာနို့မို့သူ तू ကဂျီနီယာမှာဒီအဲဆယ်ရက်အတွင်း9ရက်အတွင်းဝင်ထွက်သွားတော့သူပြောက်ပဲရှိတယ်ပြတ်မှတ်မျိုးကဖြစ်သွားနိုင်တယ်အဲ့တော့အဲ့ mission တစ်ခုကိုမဆခင်မှာကိုကအနည်းဆုံးလနဲ့ချီပြီးတော့ကိုကဟောပေါ့အတွင်ယူတယ်သူတို့ဘက်ကအတွင်ယူလို့ပဲကိုဘက်ကအတွင်ယူတဲ့ပုံစံမျိုးလို့ကိုဘက်ကအနေထိုင်ပြပြနေနေနိုင်ရင်တော့ကောင်းတာပေါ့ခုနပြောတဲ့ဟိုနောက်ဆုံးကိုလုံးမဲ့ mission ရဲ့ပတ်ဝန်းကျင်မှာဘာဘယ်လိုရှိတတ်တယ်ဆိုတာဆက်လေ့လာထားနိုင်ရင်ဟ
ဟလာတချို့ကဟန်ပြနဲ့လောက်ထားတာလားတချို့ကအမှန်ငယ်တက်ထားတာလားအဲ့ကင်မရာဘယ်ဘက်ကိုလဲထားတာလဲစပြီးတော့ကိုကအဲ့လိုလေးလာနိုင်ရင်တော့ပို့ပြီးတော့စိတ်ချရတာပေါ့စိတ်ချရတယ်ဆိုတော့ခုနပြောလို့ပဲကို့အဓိကကဟိုပြောသွားနိုင်မဲ့သူကဘာသူဖြစ်မလဲစားတော့ဆိုင်ရလူဖြစ်မလားလမ်းမီးသေးတယ်ဖြစ်မလားဆိုတာလေကိုကလက်ထတာအမှန်တော့ဒီဟာကပုံမှန်သွားလာနေကြပုံစံမျိုးကဒီပုံစံနိုင်မဲ့ဒီနေ့ထူးကြတာကတော့ဒီနေ့ရောက်လာတဲ့လူကတော့ဘာသူဘယ်ဘာဖြစ်တယ်ဆိုတာမသိဘူးထားနိုင်ရင်တော့ပူအဆင်ပြေတာပေါ့ကိုကတော့ပုံမှန်အတိုင်းကိုရက်တည်နိုင်အောင်ဒီလိုမျိုးဆိုင်ထိုင်နေဆိုရင်ပုံမှန်မနေ့ခွန်နာရောက်တယ်ဆိုခွန်နာရောက်တဲ့ပုံစံမျိုးလေးဟာလာခုမှပြောင်းလာတဲ့ပုံစံမျိုးလေးကိုလာနေချီအဲ့လိုပုံစံမျိုးယူပြီးမှကိုကအဲ့လိုရှင်းနေအောင်လုပ်ပါလားရှင်းနေအောင်လုပ်ပြီးမှကိုကအဲ့လိုအကြသူ့တတိမထားမိတဲ့ပုံစံမျိုးလူစိမ်းဆိုလူတိုင်းတတိထားမိရွာတဲ့ဝန်သားစားပုံမှန်ဝင်လာပြီဆိုသူမှတတိမထားတော့အော်ဒါသူကထိုင်နေကြလာနေကြဆိုတာအဲ့လိုနေနိုင်ရင်တော့အားလုံးကအောင်မြင်အောင်မြင်မှာပေါ့နော်အဲ့လိုပုံလေးပေါ့ဟုတ်ကဲ့ပါဆရာအတကယ်တော့မြို့ပြ UG တို့မြို့ပြမှာနေထိုင်တဲ့ဒီတော်လိုင်းအင်အားစုဆိုတာကဟိုပြောမလို့စစ်တပ်ဘက်ကပြောမလို့ဒါအထုတက်ဖွဲ့ပဲဟုတ်ကဲ့ဘာလို့လဲရန်သူနဲ့အနီးဆုံးမှာနေပြီးတော့အရန်လျှို့ဝက်ပြီးနေထိုင်ရပါတော့အနောက်တစ်ခုကကျွန်တော်ဒီလူငယ်တွေမှာဒါအားအားနဲ့ချက်တခုရှိရပြအဲ့ဒါဘာလဲဆိုတော့ဒီမြို့ပြ UG ပဲပြပြအဲတယောက်နဲ့တယောက်ဆက်ဆံမယ်ဆိုရင်လုံးဝရင်းနှီးသွားရည်ဆိုလို့ရှင်လေအကုန်လုံးအလိုဟို brotherly ပေါ့နော်အလိုပေါင်းတင်လိုက်တယ်အဲ့ဒါကြီးကလည်းနည်းနည်းအခန္ဓာတစ်ခုဖြစ်စေတယ်ပေါ့နော်ဖြစ်တယ်ဖြစ်တိုင်းဖြစ်နိုင်တာပေါ့ဖြစ်တာပေါ့ဟိုသူတို့ဒါတော့ဟိုဟာလူငယ်သဘာဝအလိုက်နောက်ပိုင်းစီးရပါလေကြော်ပြီးတော့ပြောမိတာဆိုမျိုးလည်းရှိကောင်းရှိမှာဟုတ်ကဲ့ဒါလည်းသတိပြုတင်တယ်ပေါ့နော်ဟုတ်ကဲ့ဟောအဲတချို့သောအရာတွေကဒါဆရာပြောသွားတဲ့ဥစ္စာဆိုရင်ဒါအเจ้าရတော့အများကြီးတော့မပေါ့အောင်ဒါပေမဲ့သတိပြုတင်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုတယောက်ပါသွားပြီဆိုကိုနောက်ဆက်တွဲကြီးဟာအကုန်ပါပါပဲစစ်တပ်ကထပ်ပြီးဖော်ထုတ်ပါပဲเนาะဆက်အကြတော့ဘယ်လိုဖော်ထုတ်လဲဆရာသူကတော့စစ်ဆေးတဲ့နီလန်းတွေကတော့အများကြီးဟိုဟာတချို့ကြလဲခေါင်းပါတဲ့ပုံစံမျိုးသူရဲခေါင်းတွေလည်းအရင်မှရှိခဲ့ပူပါတယ်ဘာမှတော့မပြောထွက်ပဲねဟိုဒါကျွန်တော်တို့သိရတော့ဆိုရင်ဒီရှေ့မှာဖြစ်သွားတာရှိရလေကျွန်တော်တို့ဒီမင်းပညာရှင်တယောက်နဲ့ဟိုဒီလေကျွန်တော်နာမည်တော့ကျန်သွားတယ်အဲသူတို့ဆိုလို့လည်းဒါဘာမှပြောမထွက်တဲ့နောက်ဆုံးတေခံတော့တဲ့ပုံမျိုးဖြစ်မှာပေါ့အဲ့လိုပုံစံမျိုးသူစစ်စေးရဲ့နေရာရှိတယ်စစ်စေးနေရာဆိုလူကိုနာကျင်စီတဲ့ပုံစံမျိုးတွေပေါ့ဗျာလူတယောက်ကဟိုစိတ်မနိုင်ခဲများတဲ့ဟိုပုံစံမျိုးလိုပဲအခံရတာများတဲ့ခါကျတော့အဲ့လိုပွင့်ထွက်တဲ့ပုံစံမျိုးပေါ့မလွတ်နိုင်ဘူးပေါ့ဗျာစစ်စေးတဲ့ပုံစံတွေအမျိုးမျိုးပဲရှိတယ်အဲအဲ့ဒါဟိုမှာတချို့ကလည်းဟိုစိတ်သက်ခံမှမှနဲ့နေသွားကြတဲ့သူတွေလည်းအများကြီးရှိပါတယ်ဟာအဲ့တော့ဟိုစစ်စေးကတော့မပေါ်ဘူးဆိုတော့တိတ်မရှိဘူးသူတို့ရဲ့စစ်စေးနီးလန်းတွေကတော့အများကြီးရှိပါတယ်အဲ့ဒါတော့ဟိုကျွန်တော်တို့လည်းကိုရီးမကြုံကိုရီးမဖြစ်ခဲ့ရသေးတဲ့အခါကျတော့ဟိုဘောအတီးကြိုက်တော့မမြင်ခဲ့ရတဲ့ကိုလည်းတီးကြပြောလို့တော့မရဘူးပေါ့စစ်စေးတဲ့နီးလန်းကတော့တော်တော်လေးပြင်းပြင်းထန်ထန်လေးရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအာဆိုတော့ဆရာပြောသွားတာဆိုလို့ရှိရင်ဒါစစ်ကောင်စီရဲ့ဒါသတင်းထောက်လိုင်းကြီးရပဲစတာပဲเนาะဟုတ်ပါတယ်ဒီရက်ွက်ထဲကသတင်းရစပြီးရောအမိုက်ကစပြတ်တက်မိလောင်တော့ပါเนาะဟုတ်တယ်အဲ့ဒီဆိုတော့အဲ့တော့ကိုရဲဒါကိုကတော်လိုင်းအင်အားစုဆိုလို့ရှင်တရင်အချက်လက်တွေကိုတေချာလျှို့ဝှက်ပြီးတော့ဒါလှုပ်ဆောင်နေတယ်ဆိုတာလေးကိုဒါကျွန်တော်နဲ့ဆရာနဲ့ပြောပြသွားပါတော့เนาะဟုတ်ပါတယ်ဆရာဆရာလည်းကျေးဇူးအများကြီးတင်တယ်